အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်နှစ်လပိုင်းဖေဖော်ဝါရီလအတွက်တစ်လစာဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပုံတော်တော်ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်လပိုင်းတို့မဟုတ်တဖို့တွဲလာအတွက်တစ်လတာဟောဆန်းကြီးကိုကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးရန်တိုင်းထွန်းရဲ့ဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နဲ့ပြီးအားပေးသွားကြပါနောက်ထပ်မြတ်ဘေးလင်ဟောဆန်းများအမြဲနားဆင်နိုင်ရန်အတွက်လည်းဘေးနာကခေါလောင်းလေးကိုတောင်းခနဲ့မီအောင်တစ်ချက်တော့ထိပ်ပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဖေးရင်ဆရာကြီးများရဲ့ဟောဆန်းများကိုအမြဲတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးလက်ရန်ရှယ်ယာလေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်လပိုင်းတဖို့တလအတွက်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာအားလုံးသောပရိသတ်များကျမ်းမာချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးများကြီးတင်ပါတယ်ခင်ဗျာညာရကန်ချာမကန်စာတာဟော့စတယ်လေးတစ်ခုကိုလွင့်ထုဟောပြောပေးမယ့်အစီအစဉ်လေးဖြစ်ပါတယ်2023ခုနှစ်ဖေဖော်ဝါရီလမြန်မာတက္ကသိုလ်1384ခုနှစ်တဘူထွဲလာရဲ့ကန်ချာမကန်စာတာတွတ်စီရဟော့စတယ်လေးကိုဆွေးနွေးဟောပြောပေးမယ့်အစီအစဉ်လေးပဲဖြစ်ပါတယ်လိုင်းအရှက်ပေးတဲ့မိတ်ဆွေများကြည့်ရှုအားပေးနေတဲ့ဆရာရဲ့ဗီဒီယိုထမင်းရှင်များအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာတော်မူကြပါစေလို့ပနမဆုမကောင်ဆုတောင်းမြတ်တာပို့တာအတ္တနော်အခုတကားဆလနာစင်ယာမကတော့ကြာသာဝိသမီများတို့ဆရာကြီးရန်တိုင်းထွန်းရဲ့တလတာဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာအဲဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးမယ်နင်းနယ်လေးတစ်ခုကတော့ကြာသာပရိသတ်သမီများဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဗီဒီယိုမှာထမင်းရှင်များဆရာရဲ့ဒီလိုက်လေးကိုကြည့်ရှုအားပေးပြီးတော့ဆောင်းမြောကြည့်ရှုပြီးတော့နော်အစဉ်အမြဲလာရန်ရှယ်ရီပေးတာတွေကောင်းမှန်ဝင်ရေးပေးနေတဲ့မိတ်ဆွေတွေအထူးကျေးဇူးတင်ပါတယ်။နော်ဝေဖန်ခြင်းတော့လကောက်အချံပြူခြင်းတော့လကောက်တီးလို့ရမေးခြင်းတော့လကောက်ကောင်းမှန်ပါလေဝင်ရောက်မေးမြန်းလို့ရပါတယ်တီးလို့တာတွေမေးမြန်းလို့တာတွေရင်ထဲမှာဟာလာမတင်မကြဖြစ်နေတာမတိနားမလဲတာမတိမရှင်ဖြစ်တာများရေးတာလို့ရပါတယ်နော်အားပေးခြင်းကိုလည်းအထူးကျေးဇူးတင်ပါတယ်မင်္ဂလာပါနော်ဂျာတာပရိသတ်သူများခင်ဗျာ2023ခုနှစ်ဖေဖော်ဝါရီလမြန်မာတက္ကသိုလ်1384ခုနှစ်တဘောထွက်လာရင်ဇာတာဂျူစီနှက်ခတ်ရာသီဂျိုးခွင်းနဲ့ဇာတာဆက်ဆက်တာမှာဆိုလို့ရှိရင်အိမ်မတကူတို့ကံနေအပြောင်းလဲတွေရှိနေတယ်ဇာလူပုဂ္ဂိုလ်တို့ကြီးလေးစားခြင်းခံယူရတာတနည်းအားဖြင့်မိတ်ဆွေအပေါင်းအသင်းများရဲ့ရှင်းမြောက်ခြင်းအားပေးစကားပြောခြင်းလေးစားခြင်းအထုခံစားရမယ်ကာဝရာပြုခြင်းကောင်းချို့ထူးတွေဖြစ်ပေါ်လာမယ်။နည်းနည်းလေးကြားမှိုက်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးမမျော်လင့်ပတ်မထင်မှဖက်နဲ့ရာစားဖွားစာတာရှိနေဖွက်စိတ်ခံဝင်ရတာလူကြီးပိုင်း50ကျော်တက်50ကျော်တက်ကြားမှိုက်ပိုင်းတတိထားမယ်30ကျော်တက်ကတော့ကြားမှိုက်ဆိုဝါခြင်းမရှိဘူး။လာဆန်းရက်ဝိဖတ်စာတာရှင်ပြလာဆန်းတရက်ကနေဥပမာလာဆန်း45ရက်အတွင်းလာဆန်း10ရက်ဖွားစာတာရှင်10ရက်အတွင်း10ရက်ကျော်နောက်ပိုင်းကြားရဟာပို့ပြီးတတိပြုပါ40ကျော်တက်50ကျော်တက်60ကျော်တက်ကြားမှပြီညံ့မယ်အညာလည်းပဲခွဲစိတ်ခံဝင်ရတာတို့ခွဲစိတ်ကုသခြင်းခံယူရတာအစာရင်လေထိုးလေအောင်းလို့နဲ့ပတ်သက်ပြီးတတိထားရမယ်တတိပြုရမယ်အစာအိမ်နဲ့ပတ်သက်တာပို့မို့ပြီးတတိပြုရမယ်တနည်းအားဖြင့်ဦးအတက်ပေါက်တာကကြူးဆိုင်ပေးဖို့ဆရာမြတ်တာရက်ခတ်လို့တယ်တတိပြုရမယ်တနည်းအားဖြင့်စီချိုသွေးတူတို့နဲ့ပတ်သက်ပြီးတော့ကြာရဖေးနေမယ်ထမင်းရှင်များကြာတာပရိသတ်သမီးများပုံမို့ပြီးအထုတ်တရီထားဖို့လိုအပ်နေပါတယ်လို့ဆရာဒီနေရာကနေမြတ်တာရက်ခံပြစေအိမ်တော်ကြီးမှာဆိုလို့ရှိရင်စာတာဆက်ဆက်လိုက်တာမှာစိတ်အခမ်းမသိနာသင်္ကာမကင်းတန်တရားပွင့်နာသူများစကားတဥတယောက်ရပြောစကားစကားအငင်းခုံနဲ့ပတ်သက်ပြီးတော့မမျော်လင့်တဲ့အကြောင်းတရားတွေပေါ်ပေါက်တတ်ပါတယ်မမျော်လင့်ပတ်မထင်မှတ်တဲ့အကြောင်းကိစ္စတွေစိတ်တော့ကဖြစ်စီရတတ်လို့ပုံနာအယုံမှာထဲပေါ်မကောင်းမလိုလားဖက်နဲ့အိမ်တော်ကြီးမှာပရိပခဖြစ်မယ်အိမ်လူရင်းနဲ့ပတ်သက်ပြီးတော့စိတ်ကမောင်းကမားကြီးဖြစ်ကုန်မယ်ဒါကြောင့်စိတ်ကင်းတန်တရားကင်းတဲ့ဖြစ်စေလိုပါတယ်နော်အနောက်ချက်တွေထွက်သားစေလိုတယ်အကျိုးပေးကိန်းကဏ္ဍဆိုလို့ရှင်ဆရာအနေနဲ့စာတာဆက်ဆက်တာဂျာတာပရိသတ်သမီးများပြောစာတာဆက်ဆက်တာခိုင်မှာ၃ညအစ6အဆုံ6အဆုံတို့အကျိုးပေးမယ်၃ညကဏ္ဍ6ကဏ္ဍ5ကဏ္ဍ
ตรงนั้นน่ะอโจปุ่มกันนะตรงคุเสียช่วยเสร็จๆท่องลงไปเต็มยาไปถ่ายจาตาปริตาติเนี่ยสาตาละขะสาตาสัสสะตาสรุษิญญานิเนสาตาสัสสะตะไข่มาตอกจาตาติมีอิงาตาติโนเนี่ยลงงานอยู่สีบายด้วยอโจทุโดขันษายะมั้ยกุโตกันโดทุจามั้ยก้องโจทุโดตะมูทุจาเสมั้ยตะปูด้วยละมาปูโตกันอาโดก้องเสมั้ยขันจามากันสาตาโจสีนักขะมากองโตอมังเปยอกะ เบี้ยขาขะตังกินเส้นเวสีอองตะโบด้วยลาซ้ายยะมาตอละกองตะโบด้วยลาเปี่ยจ่อจะทัดตอละกองตะโบด้วยลาซ้ายยะจาตาปรินิลาเปี่ยจ่อตะนิอนวยตะนิลาเนยะอตันชื่อแท้มาผู้ยะจาตาปรินิลาเปี่ยจ่อย่อมมาเนยแท้มามาเปี่ยมากกว่าเนยเผียวตอละกองตังกะยะอเชตุญะตอตอละกองอโชจิตะทุบลุเวบาเนาะเต็มมาละกัดลุยะเมตะบากันสาผิ่ๆ ตะเนี่ยเพิ่นอโจจิทุบอโจจิลูกไปไล่ภาติราชินเสียเลยตะเนี่ยเพิ่นมันสิเส้นเนี่ยน้วนบะตุทะซงตุอุตยะกะเลตุมะตุอุตยะตุมาเป็ดมะกั่วลูกไปบะลุทีเนี่ยกะเนี่ยซะเลยเนี่ยเมตตายักขะพะยาสิกองโจทุมะงั้นแหละไอ้หนองนี้สาตาสัสสะตะมาอัญญะคงสกามะยาผิดตาอะยะติสาตอกซาจิมะปองเต้ไม่สวยโตจ้องไอ้หนองนี้ปริภัคขะจုံยาตัดเตยัตตนาสาตาผิ่ชิงยาบะไปสุบิ สาตายิมาจုံတွေ့พอปะနေတဲ့အတွက်สาตอกตวาลาลงงานสิบว่าอตนอตันกะยุไซโกโลเดช่างยิวัยยิสาตานะขัตติมาสาตาสังสัตตามาสรุษิญสาปีสายิกริยาเสวะอตนอสังปิสิปลาสฤตปิสิปิสโยช่างยิวัยที่อ้อมเนี่ยมั้ยอัจฉะอเลกป้ายเนี่ยแหละอโจปุ่มมั้ยกุโตกันยิโตทูชาผิดเส้นเนี่ยจုံတွေ့ลาပါเลยมั้ยมิงคลาပါเสียเยไปดิมั้ยทะเนชิญญาจาตาปริทาติมะอ้าโล จะพูดด้วยล่ะมั้ยเรื่องอินสันตามั้ยตะลงตัวว่าปิสุงไหนมาซิหลุสมมุติว่าสุตามิตรปุตตอัตตะเนาะเนี่ยเราเนี่ยมีเต็งกาเจริญกาดีเอ๊ะเราเนี่ยมีเต็งกาเจริญกาเจริญกาเนี่ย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 เราเนี่ยมีเต็งกาเจ